nghega le yin ma tin pin nya naung da de ya ya chin ye number 1 a chang ga ba le nge dong ga pin nya ma tin ke lo shi yin ji yin naung da ya dat de ho la nghega le yin ma tin pin nya ousa ma su pi si ousa sha nai ne a ywe ma pi si ousa ko ma su song ke bu so yin le be ji do naung da ya dat de ခန္ဓာကိုယ်ကြီးလာတော့စွန့်အင်းတွေကအကုန်လုံးဆုံးရှုံးကုန်ပြီဆုပ်ယုပ်ကုန်ပြီမရှာနိုင်တော့ဘူးမဖွေနိုင်တော့ဘူးအဲ့ဒီအချိန်မှာပစ္စည်းလက်မဲ့အဖြစ်ဖြင့်ဩငငယ်တုန်းကငါပစ္စည်းတွေတော့ရအောင်ရှာနိုင်ခဲ့တာပဲဒါပေမဲ့အဲ့ဒါတွေငါကောင်းကောင်းမွန်မွန်မရှုမဆောင်ခဲ့တော့အခုဒီမှာပူလောင်နေရပြီဆင်းရဲနေရပြီဆိုပြီးတော့နောင်တရတတ်တယ်ငယ်ကလျင်မသင်ပညာဥစ္စာမရှု ဥစ္စာမရှုလို့ပြောတာเนาะဥစ္စာမရှာလို့မပြောဘူးဟုတ်လားအေးဥစ္စာမရှုရှာတာတဲ့ရှုတာကပို့ပြီးတော့အရေးကြီးတယ်ဘလောက်ပဲရအောင်ရှာရှာမရှုမဆောင်လို့ရှိရင်ဒုက္ခရောက်မှာပဲဟုတ်လားသုံးမယ်ဆိုရင်ရှာခြင်းတလောက်ရှာကိုအောင်သုံးလို့ရတာပဲဗျဟုတ်လားအဲ့ဒီတော့ကြီးတော့ပစ္စည်းဥစ္စာနဲ့ပတ်သက်တဲ့အယူအဆတစ်ခုကရှာနိုင်ဖို့တဲ့ရှုဆောင်နိုင်ဖို့ကအရေးကြီးတယ် အဲ့လိုစကားလေးတွေကိုတိတိကျကျလေးနားလည်ရမယ်နော်အေးဒါကြောင့်ငယ်တုန်းကပညာမသင်ခဲ့ရင်နောင်တရရမယ်ငယ်တုန်းကဥစ္စာမရှုခဲ့ရင်ကြီးတော့နောင်တရရမယ်ငယ်ကလျင်မသင်ပညာဥစ္စာမသုသူချစ်ကိုဖြစ်သူသက်သက်စာသူချစ်ကိုဖြစ်တဲ့နော်တပါးသောသူတို့ရဲ့ချစ်ချင်းတရားတွေကိုပြပြားစီတဲ့စကားမျိုးနော်ကိုပြောလိုက်လို့စီလုံးမှုတွေပြပြားသွားတယ်ချစ်တဲ့သူနှုတ်ရဲ့အချစ်တွေ ခန်းချောက်သွားတယ်အဲ့ဒါကြောင့်သူတို့စိတ်ဆင်းရဲသွားကြတယ်အဲ့ဒါမျိုးတွေကိုလုတ်ခဲ့ဘူးမယ်ဆိုရင်ကြီးလာတော့နောင်တရတတ်တယ်တဲ့ဟုတ်လားကိုယ်စကားကြောင့်လူသားအချင်းချင်းစီလုံးမှုမပြက်ပြားစေသင့်ဘူးဟုတ်လားဘာကြောင့်လဲဆိုတော့စီလုံးမှုပြက်ပြားပြီးတော့အမုန်းတရားတွေပွားသွားတယ်ဆိုရင်အကုသိုလ်အင်မတန်ကြီးတယ်ကိုယ်ကြောင့်သူတစ်ပါးအကုသိုလ်တွေအများကြီးကြီးသွားတာမို့လို့အဲ့ဒါနောင်တရရစေတ
သူသက်သက်စာစားတဲ့ရဟင်းဒီဟင်းရွယ်အသီးနဲ့အများကြီးရှိပါလှဲ့ခင်နဲ့တနည်းအားဖြင့်ပန်းတကူအသားတွေဘာတွေလဲဝယ်စားမယ်ဆိုစားလို့ရပါလှဲ့ခင်နဲ့သူများအသက်ကိုကိုယ်တိုင်တတ်ပြီးတော့စားတာတနည်းအားဖြင့်ကိုကြောင့်သူများအသက်သေရတာကိုစားဖို့အတွက်ကိုပျောကမကင်းမဲနဲ့ပေါ့လေဟုတ်လားအေးအဲ့ဒါလို့သူများအသက်ကိုသက်စားရင်လည်းပဲကြီးတော့နောင်တရတတ်တယ် ဒီခန္ဓာကိုယ်တည်တံ့ရေးအတွက်ငါလုပ်ခဲ့တာဘာမှလည်းအနှိရှိတာလည်းမဟုတ်ဖဲနဲ့ဟုတ်လားအဲ့ဒါလို့ကြီးတော့အတိကလေးတွေကလည်းရှိလာပါလေငငယ်ရွယ်ရွယ်အဲ့ဒါလို့တောင်းတောင်းကြမ်းကြမ်းအစားအသောက်အတွက်နဲ့ပါဏာတိပါဒမှုတွေအများကြီးပြုခဲ့ရင်နောင်တရတတ်တယ်ငယ်ကလျင်မသင်ပညာဥစ္စာမစုသူချစ်ကိုပြန်သူသက်သက်ဆံသူမရနိုင်ပြမတုံးပြီဟောမိမတွေမတုကမတွေအများကြီးရှိပါလက်ကင်းနဲ့သူတော်ဘ
lo jiro naunda jade de miudini di bega jime solo si elebe ngama kama bain le yau jan shiba legene ngadizari piakere lo jiro naunda jade de kakwa go chebiro tuyame no eri kisa gale imedan jijere kisa jit kube hola e dajao don ju mi naunda di ne puban jade de no Tujhe ko phya tu dada sa tumaya nai phya ma dong bhi Phya si si leya so si ma lu ho Phya si yo sa bhi zong ma leke ne Lu me so yin lu nai ma leke ne Ma lu ke bu, ma bhi ke bu, nam yo ke de, wan do ke de Tha ka le khato khe ji be Lu nai mu adwa phya si yo sa palau si ya me lu tamma cha ka rao ma shi bu No? Palau si ma lu ya me lu tamma cha ma shi bu Nene si le nene li te ka sa ko lu jin yin lu lu ya ra be Kau melu jenya no amya ji si le lulu mesiamu. Ada lu ye dan ye ma. Biasi usaha ga dika cara mambi melu terhadi yang ga biasi usaha le pupiro dika cara. Du mesi ye bahama gu melu naimu. Biasi mesi be melu terhadi yang si mesu ye no. Hola sungali dezon ji gali demu. Di lau gali garo lu dan be nai ne no. Dah jau. Biasi si ye ne melu gelu si ye. จีลาတော့อ๋องาแม่กุตุกอมุริลุกขွင့်จုံเยเนงามะลุกแค่บูงาไม้แค่ล่ะโนนดายัดเดเด
Nega lay and madame binya, Osamasu, Duce Gopia, Dudasa, Dumaya, Nipima, don't be. Piersi, she lay a susi medu. Chow music, Dabi, no? Muim, you, Miba, Mabuja, ne. Hola. Miba never under Tinja, she was like a net. Kubo, ma, jida, a cheese on chicket at Boguri. Kubo, ma, jizu, a cheese on chicket at Bogurigo. Jizu, dea, don't be a gomam devu, Mida, dea, don't be a bit of cheer, gomam devu. Miba go muigaya, juigaya goma, juju yagoma, juya goma, madiga bushoye. And a miba de la suma dobi, koga miba de ayo lavi, that it is chibi chi lavi. But one now jongly pianbido, chilado, oh, nga maikera. A me pigu lunch so tanta bido, nga bama would the amachi gebu so bido. Now daddy, jali made it. Kunabashi dobi, Kunabashi dobi. E bido. Koye, oh, so de pagango, Kalanka champion beater, Luke in Leve, oh, Napaganga, Nago, Lima Zizian, Sumara, Naga, Namatonga, Bumati, Mammy, and Pugare, who beat all Leve, Nanda, Jada de Benemushi, Shicha, she died. No? Mwim, you, Miba, Mabuja, ne. Binya, she turned, he come, and Yamaja, he says, Zinga, Kugum Yoga. Binya, she do the only. Loga ยะจองบวชยะจองน้าเลยจะได้ปกโกดิชินเยจองชันตาจองโกน้าเลยจะได้ตีจะได้ปกโกดิโลกะจีมาอะหมาจีเว้ยสิเอ้อล่ะดิโกชินเยจองก็บาเลลุเมยะก็มาเมียนยะก็มาไม่ติดชันตาจองก็บาเลลุเมยะเมียนยะก็มาไม่ติดตันเตยาสุราเบลุนิพพานสุราเบลุทินชาสิณีได้ดิญญิงญาจองเตยาดิเนี่ยติไหนกွင့်เมียนไหนกွင့်สิณีได้อาคามาติได้เมียนได้ปกโกดิสิแลสิณีบาแห่กันเนี่ย กูไม่มีแกกูหนีไม่คันแกกูไม่สู้จองแกกูไอ้ปกโกดิเนี่ยแท้มาชิงกัดพี่รอเดี๋ยวพี่ไม่คันแกกูมันน่ะดิเนี่ยเต็มพี่รอหุล่ะอติญญาโซดาตะอู้สีก็เนี่ยตะอู้สีเส้นตั้วยาได้ตะโบမျိုးရှိတာဘူးဗျဟုတ်လားစကလုံးတွေကနေတရှင်အတိပဲဖွင့်ဆိုချက်တွေနဲ့နားလေကြရတာမဟုတ်လားအေးဒါကြောင့်ပညာရှိသူတွေကောင်းအတိအမြင်ရှုရှာတော့မူကြတဲ့ကျေပြန့်တော့မူကြတဲ့ပုဂ္ဂိုလ်ကြီးတွေရှိပါလှဲ့ခင်တဲ့ ကိုကျိုးစီဘွားအစ်အမှန်ကိုမေးမြန်းရကောင်းမှမသိတပည့်ခံရကောင်းမှမသိတော့ကြီးတော့အဲ့ဒါဘာဖြစ်လဲဆိုတော့တော်တယ်မှာကျွဲခန်းကြီးရှောက်သွားနေသလိုမျိုးဘာတရားမှမသိဘာအကျိုးအကြောင်းမှမသိချမ်းသာကြောင်းလည်းမသိဆင်းရဲကြောင်းလည်းမသိဘာမှမသိဘဲနဲ့ဆင်ကန်းတော်တို့ပေါ့နော်အေးအဲ့ဒါလိုနဲ့မှားရွေးတဲ့အလုပ်တွေကိုလုံးမိတက်ပြီးတော့မှန်ကန်တဲ့အလုပ်တွေနဲ့လွဲချော်တက်ပြီးတော့ နောင်တာတွေနဲ့ဘူရတက်တဲ့သူကတော်တော်ကိုအရေးကြီးတယ်လို့ထင်တယ်ဗျနော်ဉာဏ်ရှိတန်ဤခမ္မမအမျက်မကျင်ဤဆေစင်ကနောက်ဆုံးတရားကတော့ငယ်ရွယ်တဲ့အချိန်ခန္ဓာကိုယ်စွမ်းအာဉာဏ်စွမ်းအာစိတ်စွမ်းအာတွေလည်းရှိသူတော်ကောင်းတရားကိုဘယ်လိုကျင့်ရလဲဆိုတဲ့နိလန်းတွေကိုလည်းပြပြီးစုံလုံးသိတယ်အလုံးအယံသင့်ဖြစ်နေခဲ့ပါလှဲ့ခင်တဲ့မြတ်သောအကျင့်ကိုအကြောင်းအမျိုးမျိုးကြောင့်မကျင့်မ
မကျင့်ရခြင်းရဲ့အကြောင်းအမျိုးမျိုးအကြောင်းကိုပြောမယ်ဆိုရင်တရားကတဏှာကြီးအတွင်းအဲ့ဒီအကြောင်းအမျိုးမျိုးတွေပြောနေတာ ਨੇ ပြီးတော့မှာမဟုတ်တော့ဟင်တရားမကျင့်နိုင်ခြင်းရဲ့အကြောင်းအမျိုးမျိုးတွေအများကြီးမရှိဘူးလားရှိတယ်အဲ့ဒါပါလဲဆိုတော့ကိုယ်အတွေးလေးတွေကိုကိုအမှန်ထင်းနေတာဟုတ်လားကိုယ်အတွေးကိုကိုအမှန်ထင်းနေတာ ဖရာဆာရှိတဲ့ပညာရှိသူတော်ကောင်းကြီးတွေကမြတ်တော်ကျင့်ကိုကျင့်လို့သူတို့ကတော့မေတ္တာကရုဏာပြဋ္ဌာန်းပြီးတော့ပြောတော့ပြောတာပဲကိုယ်လဲကြားတော့ကြားတာပဲသိတော့သိတာပဲဒါပေမဲ့သူတို့ခိုင်းတာကသူတို့ခိုင်းတာကိုအကောင်အထည်ဖော်ပြတာများသလားကို့အတွေးတွေကခိုင်းတာတွေကိုအကောင်အထည်ဖော်ပြတာများလားအေးအတွေးတွေကလည်းအမျိုးကိုစုံးနေတာပဲလူအများကြီးရဲ့အတွေးကိုပြောနေတယောက်တည်းရဲ့အတွေးကိုအမျိုးမျိုးရှိလိမ့်မယ်
ကျွန်တော်အားတွေရှိတုန်းကမြတ်သောအကျင့်ကိုမကျင့်လိုက်မိဘူးတဲ့အဲ့ဒါအသက်ကြီးလာအိုမင်းလာတော့ဒေဘဝဒေဝရောက်လာပြီဆိုတော့နောင်တတွေနဲ့ပူရတဲ့နောင်တတရားဘယ်နှမျိုးလဲ၁၀မျိုး